ပြီးဆုံးသွားပြီဖြစ်တဲ့နာတို event ကနေကျွန်တော်မိတ်ဆွေအနေနဲ့ဘာစကီနေရလိုက်လဲဗျကျွန်တော်ရောဘာစကီနေယူလိုက်လဲဘာကြောင့်လဲဆိုတာဒီနေ့ပြောရမှာဖြစ်ပါတယ်စိတ်ဝင်စားရဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးကြည့်ဖို့မျှော်လင့်ပါတယ်ဗျအားလုံးပဲမင်္ဂလာပါ Friday Gaming Channel ကနေကြိုဆိုပါရဗျဒါနဲ့ချီပြီးကြာမင်းခဲ့တဲ့ကျွန်တော်တို့နာတို event ဆိုလို့ရှိရင်ဒီနေ့ပြီးဆုံးသွားပြီဖြစ်ပါတယ်ဒီ event မှာပါဝင်ခဲ့တဲ့ဟာရာဘူဇာဆူယူလူကတ်ခလီယာဘေးဒီစကင်9កောင်နဲ့မှာကျွန်တော်မိတ်ဆွေတွေနဲ့ဘာစကင်ယူလိုက်လဲဗျကျွန်တော်ကတော့စကင်2កောင်ရခဲ့ပါတယ်ဟာရာဘူဇာနဲ့ဘေးပါဟာရာဘူဇာကိုဘာကြောင့်ယူရလဲဆိုလို့ရှိရင်ဟာရာဘူဇာကကျွန်တော်အကြိုက်ဆုံး favorite hero ဖြစ်ပါတယ်နောက်ပြီးတော့သူ့ရဲ့စကင်ကလည်းပေါ့နော်ကွန်ဒိုဟာရွာမှာသူက6မြောက်ဟိုကကဲဖြစ်တယ်ပြီးလို့ရှိရင်ဥချီယာမျိုးနဲ့မဟုတ်ဘဲနဲ့ရှရင်ငါကိုပိုင်ဆိုင်ထားတယ်ပြီးရင်ဂျိုးစုပေါင်း1000ကော်ပီထားတယ်ကော်ပီနင်ဂျာလို့နာမည်ကြီးတယ်ပေါ့နော်ခက်ချီပါဒါကြောင့်မလို့ကျွန်တော်ကဒီဟာကစကင်ကိုရွာချင်းဖြစ်ပါတယ်ပြီးရင်စကေး effect တွေကလည်းတကယ်လှပါတယ်သူ့ရဲ့ဂျိုးစုဖြစ်တဲ့ lightning break နဲ့ပိုင်းတဲ့ဟာတွေလုံးဝလမ်းပါတယ်ပေါ့နော်ကျွန်တော်ကအားကြောင့်ယူခဲ့တာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ free ရတဲ့ဂါရာစကင်ပါနော်ဂါရာငငယ်တုန်းတွေကနာတိုလိုပဲတမိမိတ်ဆာကိုသူလည်းချစ်ပိတ်ခံခဲ့ရတယ်သူ့အဖေကိုယ်တိုင်ကလည်းသူ့ကိုပြန်တက်ဖို့လောက်ထိရွယ်ခဲ့တယ်ပြီးလို့ရှိရင်တရွာလုံးကလည်းနာတိုလိုပဲသူ့ကိုဖယ်ကျင်တာပါနော်ဒါပေမဲ့နာတိုရဲ့ပြောင်းလဲမှုကြောင့်သူကပေါ့နော်ပြောင်းလဲသွားပြီးတော့နောက်ဆုံးတဲရရဲ့ခရယာကဲထိဖြစ်လာခဲ့ပါတယ်ပေါ့နော်ဒါကတော့ဘေးရဲ့ဂါရာစကင်အကြောင်းလေးပါနော်ကျွန်တော်ကတော့ဘေးဂါရာစကင်နဲ့ဟာရာဘူဇာစကင်ကိုရခဲ့ပါတယ်ပေါ့နော်ဒါကတော့ဟာရာဘူဇာလေးကိုလိုချင်လို့လဲခဲ့တာဖြစ်ပါတယ်ဘေးကတော့ free ပေးတာပေါ့နော်စကင်အဖက်တွေဘာညာရတော့မပြောတော့ဘူးဒါပေမဲ့ဘေးရဲ့စကင်ကတော့ free စကင်ဖြစ်တဲ့အကြောင်းမလို့ပေါ့နော်တိတ်တော့အများကြီးတော့မမျှော်လင့်ခဲ့ပါဘူးဒါပေမဲ့သူဒီ animation ထဲမှာသုံးနေပေါ့နော်ဒီတဲ pyramid တို့တဲ counter လာပုံစံမျိုးတွေဒီလို animation တွေဒီလိုစကေးအဖက်တွေပါလာရင်တော့လုံးဝတော့လမ်းပါပါနော်အခုကတော့ဒီလောက်ပါပဲကျွန်တော်တို့ကျွန်တော်မိတ်ဆွေရဲ့အနေနဲ့လည်းဒီ Naruto event ကနေဘာစကင်တွေယူခဲ့လဲဘာကြောင့်လဲဆိုတာကို comment မှာမှန်းငယ်လို့ရပါတယ်ဗျာနော်ကျွန်တော်ရဲ့ဗီဒီယိုလေးကကျွန်တော်မိတ်ဆွေတွေအတွက်အကျိုးတစုံတရာရှိရဆိုလို့ရှိရင်တော့ like and follow နဲ့ကူညီပေးကြပါဦးဗျာအားလုံးကျေးဇူးတင်ပါတယ်